Then in the ဘာဝတရားဤတာ၌ဆရာတော်ဖျားရဲ့အရေးအောက်မှာကိုလုံနေတဲ့ဘိုးဘွားယောဂီတထောင်ကျော်ရှိပြီးလေးဖြက်လူနာနဲ့အကြောင်းမျိုးမျိုးကြောင့်ကိုလက်မတန်ဆွမ်းသူများအတွက်ကိုယ်ကာယပြန်လည်တန်ဆွမ်းပွားလေးအင်မတန်မှအရေးကြီးပါတယ်။ Tajang, Vietnam Nangan Tata Uma, Yitarin, a choice of Jan and Tanswan Yi Kami Siganu, Puni Beat Havari. The Bawa Diaitaha, Kamuku to Pilopo to Kamonani Apipi, Sierra Yet Diaru, Lina Jinja Atonani to a Chow, Yitama, Sigan Punbo Sompiakera Pite, Lupiovari. ဒီစည်းကမ်းကိုဖွင့်လှစ်တာဟာတနစ်ကြော်တာရှိသေးပြီးစည်းကမ်းစဖွင့်ချိန်မှာအခက်အခဲအများကြီးရှိခဲ့ပါတယ်။မြန်မာနိုင်ငံမှာလက်ချင်ခံပြုလုပ်တဲ့ဆက်ပစ္စည်းတွေဟာအလွန်ဈေးကြီးရဲ့အတွက်ဆက်ပစ္စည်းဝယ်ယူဖို့ငွေကြေးအထောက်အပံ့မရှိတာကြောင့်သူ့ရဲ့ဆရာမှာကိုပိုင်ငွေဖြင့်ဝယ်ပေးခဲ့ရပြီး Vietnam Yangon Ladurga, Lean Pit de la Biga Yare, Lupiovari. Do ye kuta be mune? Jemma is a now when I'm yaya kuni sau shall be muroja. Buba yoki miaha, the neat head the neat pumu to the gamulavari. ตัวดอลเลยยิดาชีโบบายอกิตะทองจอด้วยลงลောက်เตกุตามุเนทับแปมุมะเลลัวเลยะชินีบาดีเด้